ပဒီလန်းတွေအများကြီးတဲကမှအမှန်တကယ်ပေါင်မြောက်အောင်လိုက်နေ2020ခုနှစ်လောက်ကဂန္ဓာကြီးလန်းရှောက်နေတဲ့လူထူးလူဆန်းတဦးနဲ့စုံတွေ့ခဲ့ရပါတယ်ကိုယ့်ရဲ့ကံကိုကဝိဇ္ဇာဆစ်ဆစ်ကြီးတွေတမထဝိပဿနာထိတ်တန့်ပေါင်မြောက်နေတဲ့ဆရာကြီးတွေနဲ့တရင်တနည်းအနီးကပ်ပြောဆိုဆွေးနွေးခွင့်ရခဲ့တဲ့သူပါဖားအောင်ဆရာတော်ကြီးနဲ့ရွက်ကိုတောင်ဆရာတော်ကြီးကထိကင်ခွင့်ပေးခဲ့ဘူးတာဆိုရင်တိလောက်ရောပေါ့ဆက်ပြောရရင်ဂန္ဓာကြီးလန်းမှာသူကစုလကန္ဓာကြီးအစဉ်အောင်ပြီးတဲ့သူမဟာကန္ဓာကြီးလမ်းကိုကူးနေသူတူဆိုတာကိုကျွန်တော်အကြိမ်ကြိမ်စမ်းသပ်စစ်ဆေးပြီးသိရှိထားပါတယ်။အဝိဇ္ဇာအစဉ်ပြီးထားတဲ့သူလို့ပြောရမှာပေါ့။ตาနဲ့မယားနဲ့တိုင်းနဲ့ကားနဲ့ဗန်စာအုပ်ထဲမှာငွေပြည့်သူ့ဗန်စာအုပ်ကစာကျွန်တော်ကြည့်ထားလို့သေချာသိပါတယ်။သူစီကပဒီလမ်းတလမ်းကိုသေချာချာရခဲ့ပါတယ်။ကိုယ်တိုင်ကြင်ကြည့်တာပေါ့။ထူးတာကလက်လာပအရန်ပွင့်တယ်။ထွေထွေကိစ္စတွေအတွက်အရန်ကောင်းတာကြုံရတယ်။သူမိတ်ဆွေတွေတိမ်ပေါင်းထောင်ချီတောင်းချီတိမ်ချီလုပ်နေတဲ့လုပ်ငန်းရှင်တွေကအစားစိတ်တယ်လို့ပြောပါတယ်ကျွန်တော်ကလည်းကျွန်တော်နဲ့မိတ်ဆွေဖြစ်တဲ့ဝန်ထမ်းတွေကိုပိုင်လုပ်ငန်းရှင်တွေမိခိုးနေသူတွေအဖွားတွေအစုံလူစုံပေးပြီးစမ်းသပ်ခိုင်းခဲ့တာအင်မတန်ထူးလို့အကျိုးပေးလို့ကြိုက်လို့ဆွဲဆွဲမြဲစိတ်နေကြတယ်လို့သိရပါတယ်နတ်လန်းညုံလို့ဆိုရမယ်အိမ်မက်လန်းညုံမှုတွေကြားလာတယ်ကိုတိုင်စမ်းကြည့်ရင်သိလာပါလိမ့်မယ်ဆရာစားမချမ်းပဲအောက်မှာပေါ်ပြပေးထားပါမယ်သူကတည်တည်ချာချာမှာပါတယ်ကုံတော်နဲ့မြစ်တာပဲတည်တည်ချာချာအဓိကပင်တိုင်ထားပြီးတော့ပွားပါတဲ့ခုကစ်ကာလအခြေအနေရပြေးရလွားရရှာရဖွေရနဲ့မို့ကြံတာဘာမှမယူလဲရပါတယ်တဲ့သူကအဲ့ဒီလမ်းကပဲတက်တာပါတဲ့သူ့ဘဝအစကတော့ကတက်လာတာပါတဲ့အခုတော့တိမ်လေးချောင်းစွန်းစားချောင်းတစ်ချောင်းရေတွင်ရေကန်အများကြီးလူပြီးပါပြီတဲ့စာတင်တိုက်တန်ဃာတော်တွေရာနဲ့ချီပြီးလာစဉ်စံလူတာစွန်းလူတာတွေလည်းလုံးနေပါတယ်အခုတော့အဝိဇ္ဇာအစင်းကနေမဟာကန္ဓာကြီးလမ်းလျှောက်ရင်ဝိပဿနာကူးနေတယ်လို့ပြောပါတယ်။နီးကဒီလိုပါဗျာ။နံပါတ်၁စဝင်မဲ့နေ့ဘုရားကျောင်းဆောင်ရှိမှတရဏဂုံနဲ့၅ပါးသီလခံယူပါ။နံပါတ်၂ဘုရားတပည့်တော်ယနေ့မှစပြီးတရားနဲ့ရှိရတိတိဂုံတော်၉ပါးကိုပဒီ၁၂ပတ်သို့မဟုတ်1296ကျိန်ရွတ်ဖတ်ပူဇော်ပွားများပါမယ်။ဗုဒ္ဓနုတ္တိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတမ္ပန္နောသူကတောလောကဝိတုအနုတ္တောပုရိသဓမ္မတာရတိသတ္ထာဒီဝမနုဿနံဘုဒ္ဓောဘဂဝတိဂုံတော်၉ပါးလုံးရွတ်ပြီးမှပတိတလုံးချအနည်းဆုံး12ပတ်အလုတ်သိမ့်များတဲ့သူတွေကတာလီနဲ့စိတ်ပါတယ်နံပါတ်၃တရက်လို့ဆိုတဲ့24နာရီအတွင်းပတိ12ပတ်သို့မဟုတ်တာလီနဲ့ဆိုရင်1296ကျိန်စိတ်ပါတဲ့အချိန်မှန်နေရာမှန်စရာမလိုပါဘူးတဲ့လျောင်းထိုင်ရက်သွားစိတ်နဲ့ပွားရင်စိတ်ပါနောက်ကယူလိုက်စိတ်ကယူလိုက်နဲ့စိတ်ရင်ပူစော်လဲရပါတယ်တဲ့မိမိရဲ့ကိုကြည်ညိုတဲ့ဖះမှာထားပါသို့မဟုတ်ဂုံတော်အပေါ်မှာပဲအာယုံစိတ်စူးစိုက်ထားပါတဲ့1296ကျိန်ဆိုတာဘော်တွန်လိုင်းနှိမ့်စုံထားပြီးစိတ်ရမှာပါအဲ့ဒီပုပ်ကိုကြီးကတော့2000-3000နေ့စဉ်ပူစော်ဖြစ်ပါတယ်တဲ့နံပါတ်4နေ့စဉ်ပြီးတိုင်းတစ္ဆာဆိုစူတောင်းမှာအများဝေပါတစ္ဆာဆိုတာကတရားရှိရလုံးလုံးစူတောင်းတစ်မျိုးတည်းကိုမပြောင်းရပါဘူးနံပါတ်5အကျွန်ုပ်ဒီဗုဒ္ဓဖျားရှင်ကိုတော်မြတ်ကြီးကိုရည်မှန်းပြီးဂုံတော်၉ပါးကိုပတိ12ပတ်သို့မဟုတ်1296ကျိန်ရွတ်ဖတ်ပူဇော်ပွားများပြီးပါပြီ။ဤစကားသည်မှန်ကန်ပါ၏။ဤမှန်ကန်သောသစ္စာစကားကြောင့်သစ္စာတရားတော်ဤတကူအာနုဘော်ကြောင့်ကျမ်းမာချမ်းသာပြီးစည်းစိမ်ဥစ္စာယရဏတို့နှင့်ပြည့်စုံစွာခံစားရပြီးသာသနာတော်ကိုထောက်ပံ့နိုင်တော်သူဖြစ်ရပါလို၏။ဤကုသိုလ်အဖို့သည်နိဗ္ဗာန်မတ်ဖို့သို့လင်းမြန်စွာရခြင်း၏အကြောင်းအထောက်အပံ့ဖြစ်ရပါစေတည်း။အဲ့လိုတစ္ဆာ၃ချက်နဲ့ဆုတောင်းပါတဲ့။နံပါတ်၆အမြဝေပါမေတ္တာပို့ပါ။နံပါတ်၇ဘုရားတရားတန်ခါမိဘဆရာသမားတွေကိုအမြဲမပြတ်ပူဇော်လေးအစွမ်းထက်လေးအကျိုးကြီးလေးပါပဲ။နံပါတ်၈ဘဝမှာအနည်းဆုံးတရားရှိရဲ့အဋ္ဌံကို၉ကြိမ်အောင်မြင်အောင်ကျင့်ထားသင့်တယ်လို့ဆိုပါတယ်။နံပါတ်၉အောင်မြင်အောင်စိတ်နိုင်ပါလားဆိုတာကတော့ကိုယ့်ရဲ့ဇွဲလုံးလားဝိရိယကိုစမ်းသပ်ကြည့်ပေါ့။နံပါတ်၁၀တကယ်လို့မှတကယ်ရမှာပါ။အားလုံးဆက်ချက်ပါမရှင်းရင်အစကပြန်ဖတ်ပါအခုခေတ်ပဒီသမားတွေပဒီလေး6ကြီး6ချက်စိတ်ပြီးမထူးဘူးဘာညာအော်နေတဲ့သူတွေဆက်ချက်တေချာဖတ်ပြီးစိတ်ကြည်စမ်းပါဗျာကိုရရှိထားတဲ့ယုံနံကအကုသို့ဒုကြီးဘယ်လောက်ပါလာလဲကိုမှမသိနိုင်တာနော်သူ့နီးက12ပတ်စိတ်ခိုင်းတာပဲအဲ့ဒါတော့ဘော်တွန်လိုင်းကိုအနှိမ့်ဆုံးစိတ်ပါတဲ့ပဒီလန်ပေါင်မြောက်အောင်မြင်နိုင်ကြပါစေအစအစအရာရာအစဉ်ပြေကြပါစေသာသနာတော်ကိုထောက်ပံ့နိုင်သူများဖြစ်ကြပါစေဆရာဆိုင်ထိုင်မဟာစက္ကဗျူဟာစံရဲ့
ဆောင်းပါးလေးတစ်ပုဒ်ကိုပြန်လည်တင်ဆက်ပေးခြင်းသာဖြစ်ပါတယ်အားလုံးပဒီလန်ပေါင်မြောက်အောင်မြင်နိုင်ကြပါစေ